တော်လိုင်းပဲဒီဒီမှာစွမ်းသမျှတာဝန်တွေထမ်းဆောင်နေကြတဲ့တော်လန်သောစစ်တီစစ်မေတသားတတူအားလုံးကိုလေးစားကိုပြည်နဲ့သူတို့တွေပြည်ပန်းစင်းရဲ့ကြက်တဲမှုနဲ့တော်လိုင်းရဲ့အချိန်ရေချိန်မြင့်တက်လာပြီးတော့ဒီအောင်ပွဲအတွက်နှိမ့်ကက်လာအလုံးတိုင်းနိုင်ငံပါကနေကျွန်တော်ရေတရှင်နေမှာတက်ကြလာပါတယ်ကျွန်တော်တို့ရှင်နေဟာဆိုရင်နေ့စဉ်နေ့တိုင်းနဲ့တက်လာတယ်တရင်တို့တရင်ကောင်းတွေကိုတန်းဆက်ပေးနေတာပါကျွန်တော်ရဲ့ရှင်နေလေးကိုလည်းစကွိုင်းလို့ပြောပြီးဘိုက်တိုင်းတိုင်းပြအောင်ပြင်နေတာမျိုးဒီဟောင်းလေးကိုနေ့တိုင်းကိုတောင်းဆိုရှင်ပါတယ်ခင်ဗျာအဲ့ကာလပါပဲအခက်ခဲတွေတော့အများကြီးရှိမှာပါပဲအခုတချို့ကြားသိရတဲ့ ERO ချို့နဲ့သူတို့တွေထုတ်ပြန်တဲ့ကြေညာချက်ပေါ်မှာအခုတော့ကွဲပြားနေကြတာရှိကြပါတယ်အဲကျွန်တော်တို့တွေကတီနားလေအားမှာတိန်တောင်သပွဲမီးကျေဆွေနိုင်ငံကြီးနဲ့စီးရေးစစ်ပေါ်မှာကအင်အားကြီးနိုင်ငံတစ်ခုကြားထဲမှာနေနေရတဲ့ကျွန်တော်နိုင်ငံဖို့ပထဝီနိုင်ငံကြီးကအဓိကအချက်အချာကျနေတဲ့ကာလမှာဒီမှာတဘာဝဘွာဘေးအခြေအနေတွေကလူမျိုးဘာသာအသားအရောင်ဟောမြောင်းများပေါင်းစုံပြီးအတူရှင်တွဲနေထိုင်ကြတဲ့ပြည်ထောင်စုနိုင်ငံတစ်ခုအနေနဲ့နှစ်80ကျော်ကြာလာခဲ့တဲ့ပြည်နှင်းစစ်ကြီးရဲ့ကြက်တီအမွေကောင်းအမွေဆိုးတွေဒီချင်းဒီအမျိုးမျိုးကြားရမှာမှာနယူးဒေါ်လာရေးကိုနီလန်မျိုးမျိုးနဲ့ချီကပ်ပြီးတော့ဖက်ဆက်အကြမ်းဖက်အာဏာရှင်စနစ်ကိုရှုထောင့်ပေါင်းစုံကဒေါ်လာတိုက်ခိုက်တုံ့ထုတ်နေကြတာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့အလွန်ကျူးပေါ့ကြားသိရတဲ့အကြောင်းအရာတစ်ခုနဲ့အနေကိုမြူတည်ပြီးတော့တန်းပြီးအားတက်တာမျိုးတန်းပြီးတော့အားလျော့တာမျိုးမဖြစ်ဖို့လိုပါတယ်။အဖွဲ့အစည်းတီးတီးရဲ့သူတို့ရင်ဆိုင်ကြော်လာနေရတဲ့အခက်ခဲသူတို့ရဲ့အနီးကပ်မှာရှိနေတဲ့ဒီ borderland အကျော်ပြီးတော့ကုံသွဲရတာဖြစ်ဖြစ်ထောက်ခွင့်ရတာဖြစ်ဖြစ်ဒီသူတို့ရဲ့လူနေမှုစီးပွားအတွက်ကိုအားကိုးမိကိုထားတဲ့အနေထားတွေရပဲဖြစ်ဖြစ်တစ်ဖွဲ့နဲ့တစ်ဖွဲ့ဟာယက်တိမှုချင်းမတူပါဘူး။ ARD တိုင်းကပြည်သူတွေနဲ့ဟိုးရှမ်းမြောက်ကပြည်သူတွေနေတွေနောက်တော့ခေါင်းဆောင်နေတဲ့အုပ်ချုပ်သူတွေအတွက်ရင်ဆိုင်ရတဲ့ကဲကဲဒီနဲ့ရလက်ကောင်းကျိုးဆူကျိုးတွေကမတူကြပါဘူး။ဒါကြောင့်ကျွန်တော်တို့ပြည်သူပြည်နေနဲ့ဘလို့ပဲဖြစ်ဖြစ်ဖက်ဆစ်အကြမ်းဖက်အာဏာရှင်စနစ်အမြင့်ပြုတ်ရေးအထိဖက်ဆစ်အကြမ်းဖက်စနစ်ကိုဖယ်ရှားပြီးတော့ဖက်ဆစ်အာဏာရှင်စနစ်မြမမြေမှာလုံးဝမပေါ်ပေါက်တော့တဲ့အခြေအနေအမျိုးမျိုးကိုဖန်တီးနိုင်သည့်အထိကျွန်တော်တို့အတူတူရတံတူ၍ညီလန်ပေါင်းစုံကချီးကပ်ကြမှာဖြစ်ပါတယ်။ဥပမာအနေနဲ့ပြောရရင်တော့ကျွန်တော်တို့ရွှေတဂုံဖျားမှာမဟုတ်ဘူးတည်းရှိတယ်ပေါ့။တောင်ဘက်မို့မြောက်ဘက်မို့အရှေ့ဘက်မို့နောက်ဘက်မို့မို့ဒီအများကြီးရှိတယ်။ဘသူကဘယ်မို့ဥကပဲတက်တက်နောက်ဖက်မို့ကပဲတက်တက်မြောက်ဖက်မို့ကပဲတက်တက်အဓိကတော့ဂုံးတော်ပေါ်ကိုရောက်ဖို့ပါပဲဆိုလိုတာအားလုံးဟာကိုယ်ယီမှန်းချင်းနဲ့ကိုယ်ယွေချင်းနဲ့သွားနေကြပြီကိုနဲ့တော့ဆန့်ကျင်ပဲဖြစ်နေမှာ तू ကနောက်ကတက်တာကိုကိုကရှေ့ကတက်တာကိုအဲ့တော့မင်းနဲ့ငါနဲ့ဆန့်ကျင်ပဲလို့ဖြစ်လို့မရအောင်ဒါမျိုးဥတည်နေတာအတူတူပါပဲဒါမျိုးနားလည်ပြီးတော့ကျွန်တော်တို့အားလုံးရင့်ကျက်မှုတဘောရာကြီးမှုနဲ့အမျိုးမင်းရှိရှိမေတ္တာရှိထားပြီးဆွဲဆောင်စည်းရုံးခေါ်ဆောင်မှုတွေလုပ်ဖို့လိုပါလိမ့်မယ်အဲ့တော့ကျွန်တော်ကလာရှိုးမတိုင်ခင်ကဒီလောက်ကိုင်းကိုတင်းလာခဲ့တဲ့ strategy ရှိပါလိမ့်မယ်။နော်မဟာဗျူဟာတွေ၊နီးဗျူဟာတွေ၊အက်ကမဟာဗျူဟာတွေရှိပါလိမ့်မယ်။အဲဒါကိုကြည့်ပြီးတော့မှလာရှိုးရမခါကိုထပ်မှန်တင်းပိုက်ပြီးတဲ့အချိန်မှာထွက်ပေါ်လာတဲ့နီးဗျူဟာတွေတွေ့ရပါလိမ့်မယ်။မဟာဗျူဟာတွေတွေ့ရပါလိမ့်မယ်။ဒီအချိန်မှာဒီလက်ကိုင်းတပ်ဖွဲ့ကြီးကဘယ်လိုပဲစီးရအပြစ်ခတ်ရဆဲမယ်လို့ဘဒုရဲ့စီးဆက်ညှိနှိုင်းမှုနဲ့ဘယ်လိုသွားမယ်လို့ထုတ်ပြန်ချက်ဘယ်လိုပဲထုတ်ထုတ်ဖက်စစ်တပ်ကဒီကမနေ့ကရဲစစ်စစ်ဘုံလံကျဲတာကိုတွေ့ရပါလိမ့်မယ်။အဲဒီအခြေအနေတွေကိုရင်ဆိုင်ကြော်လွှားဖို့ ERO ဒီဒေါ်လာရေးခေါင်းဆောင်ကြီးများကပါနတ်တိမ်မွေ့ခက်ခဲကြက်တီးမှုပေါင်းများစွာကြားတွေကအကျိုးစားရုန်းကန်နေကြရတယ်ဆိုတာကိုကျွန်တော်တို့အားလုံးအပြန်အလှန်နားလည်ပြီးတော့စိတ်ခွန်အားနဲ့အပြန်အလှန်ပေးပါအနာဂတ်အတွက်တိုင်ပင်စီလုံးပြီးတော့အတူတူကလက်တွဲဆောင်ရွက်နိုင်မယ့်အခွင့်အလမ်းများအတွက်ကိုလည်းအဲဒီရက်တူရက်ရှိစီမံကိန်းများနဲ့လမ်းခင်းကြိုဆိုအနွေထွေးဂုဏ်ယူမှုတွေပေးဖို့လိုပါတယ်။ဒါလက်ရှိတတိယတဲ့အခြေအနေလေးကျွန်တော်မှအလုတ်ကမားတဲ့ဂျားတွေကကျွန်တော်တွေးမိတာလေးမျှော်ကြဖြစ်ပါတယ်။ကျွန်တော်အခုဒီမှာမြေပြင်မှာဒီစစ်ဘေးတွေမှာရေဘေးတဘာဘေးအတွက်ကိုလည်းကျွန်တော်တို့တက်ဆွမ်းသမျှပေါ့နော်။ကျွန်တော်တို့လူသားတယောက်တက်ဆွမ်းသမျှကျွန်တော်ရုန်းကန်ကြိုးစားနေပါတယ်။အဲ့တော့အခက်ခဲတွေကိုကယ်ဆယ်ရေးလုပ်နေတဲ့တပ်ဖွဲ့တွေ Brighter အဖွဲ့တွေကိုစားကျွန်တော်တို့တင်ပြရင်ကျွန်တော်တို့အခု Greenie ချမ်းတောင်ဒေသတစ်ခင်ဆိုရင်ကယ်ဆယ်ရေးလုပ်တဲ့အဖွဲ့အစည်းတွေထိနာတယ်ဒီအပိုင်းဘာကြောင့်ထိနာလဲဖက်စစ်တပ်ကပြစ်လို့ခတ်လို့မဟုတ်ပါဘူးတဘာဘေးကြောင့်ကျွန်တော်တို့မှာစနစ်တကျလုံလောက်တဲ့ကယ်ဆယ်ကူညီအထောက်ပံ့နေဒီ infrastructure တွေလိုအပ်တဲ့အသုံးဆောင်ပစ္စည်းမရှိကြပဲမရှိရှိတာနဲ့ရအောင်လုပ်ပြီးတော့ဒီသူချင်းချင်းကူညီဆောက်ရှောက်ရိုင်းမြှောက်လို့ရီတော်ကြီးတွေရှိတယ်ခုဘက်မှာရေကြောက်သွားကယ်ရမယ်လူတွေရှိတယ်ငတ်နေစားတော့တွေမျောပါသွားလို့စားစရာမရှိတော့တဲ့ဒုက္ခရောက်နေတဲ့ငတ်မမွနေတဲ့ကလေးတွေရှိတယ်သူတို့သွားကယ်ဆယ်ဖို့ကယ်ဆယ်ရေးဖွဲ့တွေမှာကဘာမှလုံလောက်တဲ့
ဒီခင်မီရင်တွေရတယ်မရှိဘူးဥမာဆိုလို့ရှိရင်ရေပေါ်မောင်းနေသွားနိုင်တဲ့ဒီရင်တွေနောက်အမြင့်ကားတွေချက်ချင်းထုတ်ပြီးတော့ဆွဲမောင်းသွားနိုင်တဲ့ speed boat တွေဘာမှမရှိကြအောင်မရှိကြဘာဖြစ်လဲကိုယ်ရှိတဲ့ကားနဲ့ပဲဖြစ်စရာဖြစ်ကွာရေတော့ဖြတ်မောင်းဆိုင်းတွေသွားပို့တော့ဘာဖြစ်လဲငကူထဲမှာကားကိုကားဟောင်းကားဆုပ်တွေကိုဖြစ်တယ်လို့သုံးနေကြတယ်လို့ဆိုတော့ကားတွေပြက်ပြန်ပြောရင်ပြက်သွားတယ်ကျွန်တော်လည်းပါတယ်ကျွန်တော်လည်းကဲဆယ်ကူညီစောနဲ့ဖြတ်မောင်းတာပေါ့သွားတာပေါ့ဘယ်တတ်နိုင်ဘူးလေဒီရေတော်ကြီးကိုကျွန်တော်တို့မှဒီလိုမှဖြတ်မောင်းရင်ကံကောင်းထောက်မှပြီးဂီယာပေါက်လေးလုံခဲ့ပါစေအင်ဂျင်ထဲကိုရေလေးမဝင်မဲနဲ့ဆက်မောင်းခွင့်ရပါစေဆူတောင်းဆူတောင်းဖြတ်မောင်းဂီတို့ထိုးရမတတ်နိုင်ဘူးအဲဒီလိုပဲကျွန်တော် risk ပေါင်းများများစွာနဲ့ပြည်သူကူညီကယ်ဆယ်နေကြဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့လိုစစ်ဖြစ်ပြီးတော့ဖက်စစ်ချမ်းဖက်ဒီစစ်ရှုံးတက်ကဲရဲရဲဆက်ဆက်ပေါ့နော်လေချောင်းကနေပြီးတော့တော်လကောင်းတာဝေးပြည့်လက်နဲ့ကြည်တဲ့တရန်တော်လကောင်းရင်းဆိုင်နေရစေကျွန်တော်တို့ရဲ့လွတ်မြောက်ဒေသကကယ်ကူညီတော်လိုင်းတပ်ဖွဲ့တွေရဲ့အခက်အခဲကိုလည်းနိုင်ငံတကာကဝိုင်းဝန်းဆန္ဒပေးဖို့အမြဲတမ်းရဲခံပါတယ်အခုဆိုရင်မြေပြန့်နဲ့မြို့ကြီးတချို့ကနိုင်ငံတကာလို့ခေါ်လို့ရနိုင်တဲ့ထောက်ပံ့ပစ္စည်းတွေတည်နေဖို့နေလှူနေကြတယ်လို့လည်းကျွန်တော်တို့တွေ့ရပါတယ် Celebrity လို့ခေါ်တဲ့တကယ်ဒီအနုပညာဆိုတဲ့တထေးကြီးတွေတကြွယ်ကြီးတွေကလည်းငွေသိတန်းနဲ့ချီပြီးတော့လှူနေကြတယ်၊ကူနေကြတယ်ဆိုတော့ကျွန်တော်ကြားသိရပါတယ်။အဲဒါမဲ့ကျွန်တော်တို့လိုစစ်ဖြစ်ပွားနေတဲ့ချင်းတောင်တို့ဒီရှမ်းတောင်တို့နောက်ဒီအခုကျွန်တော်တို့ Greeny တို့ကြတော့လူရှင်အနေနဲ့နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့စိတ်ဝင်စားမှုပြသဟန်ကျွန်တော်မတွေ့ရပါဘူး။ဒါကိုလည်းကျွန်တော်တို့ဝန်ထဲမိပါတယ်။တကယ်လို့နေတာက3နှစ်ကျော်တောက်ခံပြီးတော့ဂျပန်အာဏာရှင်စနစ်ကိုအပြက်ပြက်သားသားစန့်ကျင်တော်လှန်ခဲ့တဲ့တိုင်းရင်းသားများကသူတို့ပြန်တောင်ပေါ်နေပေါ့တိုင်းရင်းသားများရဲ့ကြုံတွေ့ရတဲ့ရေပြေးကပုံမှုဆိုးရွားပါတယ်ရေပြေးမှာအစင်းသက်လေတို့ကားတို့ရှိပြီမြေဒီမှာလေလည်းမရှိကားလည်းမရှိတဲ့ကြားထဲမှာကျွန်တော်မနေ့ကတင်ပြတာတွေ့ပါလိမ့်မယ်နော်ကားတွေကကျွတ်တွေဖြုတ်လေထိုးဖောင်ဖွဲ့စံနေတဲ့ဆိုတော့ဒီကရုံးကန်နေတဲ့တိုင်းရင်းသားတွေအခက်ခဲအမြဲတမ်းကြီးမားပါတယ်ဒါကြောင့်မလို့တိုင်းရင်းသားတိုင်းပြည်များကိုစားကျွန်တော်နိုင်ငံတကာဖွဲ့စည်းများလူရှင်များကိုမြစ်တရကန်ပန်ကြပါတယ်ဂရင်းနီနဲ့ရှမ်းတောင်တခင်ကတကယ်သက်ဆွန့်စင်ပြားယူယူသသားနဲ့ကျေးဇူးကူညီလုပ်နေတဲ့လူသားတွေကိုခုရခိုင်ထက်ပို့ပြီးတော့ထောက်ပံ့ကူညီပေးပါအထူးသဖြင့်လိုအပ်နေတာတွေကတော့ထိုင်းဆွေရတို့ထိုင်းအဖွဲ့အစည်းနဲ့ညှိနှိုင်းပြီးတော့ဒီအတွက်လိုအပ်နေတဲ့ကျေးဇူးကူညီပစ္စည်းတွေပေါ့မတော်ရင်တွေကအဆပေါ့တင်သွင်းနိုင်ဖို့အမြန်ဆုံးဖြေရှင်းနိုင်ဖို့စူးစမ်းပေးကြစီခြင်းပါတယ်ကျွန်တော်မင်းရတဲ့ရေတော်တွေဖြတ်သွားတဲ့အချိန်မှာပဲကျေးဇူးကူညီအဖွဲ့အစည်းနဲ့စကားပြောဖြစ်ပါတယ်အဖွဲ့တော်တော်များများရဲ့မော်တော်ကားတွေပြတ်သွားပါတယ်ဒီတော့တွေကိုရအောင်ဖြတ်မောင်းပြီးကြေးချတော့ပြတ်သွားပါပြီပြတ်သွားတော့သူတို့မကူနိုင်ပြည်သူပို့တို့ခေါက်ရောက်ပါလိမ့်မယ်မော်တော်ယာဉ်တွေလှေတွေလိုအပ်တာတော့ဗျာရဟန်းရင်နဲ့ကဲစဲကူညီနိုင်တဲ့ air drop လုပ်နိုင်တဲ့အဆင့်ထိကျွန်တော်မျှော်လင့်တာပေါ့ဒါကအကောင်းဆုံးကိုအဲ့တော့အားလုံးပြည်သူအားလုံးနိုင်ငံတကာရောက်ပြည်သူအားလုံးခုချင်းဟာနောက်ဆုံးရုန်းကန်ရမယ့်အခြေအနေဖြစ်ပါတယ်တဘာဝကြီးကလည်းဖက်စစ်အကြမ်းဖက်အာဏာရှင်တွေရဲ့လှုပ်ရက်ကိုနော်သူတို့နှစ်ရှည်လာများဖောက်ပြားခဲ့တဲ့လူရက်ကိုတံပြန်ဆန့်ကျင်တန်ခတ်တဲ့အနေနဲ့ကြီးမားတဲ့ဘေးကြီးတွေနဲ့ကျွန်တော်တို့ပြည်သူတရားလုံးနိုင်ငံတရားလုံးစိတ်စုကြုံနေမြအာဏာရှင်ထောက်ခံသူမထောက်ခံသူအားလုံးနိုင်ငံသူနိုင်ငံသားလူသားအားလုံးပြည်ကြီးနိုင်ငံဒီပါတက်ရောက်စီတဲ့စိုးဝါးမှုအားလုံးနဲ့သူကတန်ခတ်လာပါပြီပြည်သူတရားလုံးကလည်းအခုဆိုပြင်းထန်ပြသားစွာဆန့်ကျင်တော်လှန်လာတဲ့တကြောင့်ဖက်စစ်မင်းအောင်လှိုင်ဖွဲ့ဟာအခုဆိုရင်ရခိုင်လူတော်မှရဲဆက်ဆက်လေကြောင်းနေနဲ့ဘုံလိုက်ကျဲဖို့မတက်နိုင်တော့တဲ့အနေအထားမျိုးတွေရောက်လာပါတယ်လေရင်ပြန်တတ်နိုင်တဲ့အခြေအနေလုံးစုံပြည့်ဝမှုမရှိတော့ပဲအကန့်အသတ်တွေနဲ့ကြုံလာရပါတယ်ဆိုတော့ကျွန်တော်ကပြည်သူတရားလုံးကိုဖက်စစ်ရဲ့နောက်ဆုံးဏီကုန်းအချိန်ကာလမှာကျွန်တော်တို့ပုံမှုစည်းလုံးကြဖို့လိုပါတယ်ပုံမှုစည်းလုံးကြဖို့ကပြည်သူတွေအနေနဲ့တော့အထွေထူးပြောစရာမရှိဘူးကျွန်တော်တို့အားလုံးဟာစည်းလုံးမှုနဲ့ညီညွတ်မှုရှိပြီးသားရှိတယ်ပင်ကိုယ်တည်းရတချို့သောလူတွေစိတ်ဝမ်းကွဲပြားမှုတစုံတရာရှိပေမဲ့အရေးကြုံလာရင်တက်လုံကောင်းကြမယ်လူတွေကြီးပဲဖြစ်တယ်အခါခွင့်ပေါ်လာရင်စွန်းကြီးဝင်လောင်းကြဖို့အသင့်ဖြစ်နေကြတယ်လူတွေကြီးပဲဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့လေးလေးလေးနဲ့အနူးညံ့နူးနူးညံ့ညံ့မြစ်တာရက်ခံကျင်တာကတော်လန်ရေးမှာတက်ဦးကနေဦးဆောင်နေတဲ့ပုံကိုတွေပေါ့တပြည့်စီရေးအရွေတွေကိုဖောင်ဖန်တီးဖော်ဆောင်နိုင်တဲ့စာရှိသူတွေခုချိန်မှာမြင့်မြတ်ပါသဘောထားကြည့်ပါလက်တွဲစီယုံခေါ်ဆောင်ပါတကူတဲ့တဖွဲ့တဲ့တစုတဲ့ဒီရခင်လိုပေါ့ထင်တယ်လို့လုပ်မယ်ဆိုတဲ့လုပ်ကြမယ်တို့မဟုတ်ကိုလုံညိုရေးရှုထောင့်ကတဖက်ထက်ကပဲကြည့်ပြီးတော့တူတူတိတိနဲ့ကိုကြီးပဲလုပ်မယ်ဆိုတဲ့အစီအမံတွေကိုပြန်လည်ပြင်ဆင်ပါမြေပြင်မှာကွင်းဆင်းပြီးတော့တော်လန်ရေးတပ်ဖွဲ့တွေကြုံနေရတဲ့အားသာချက်အားနည်းချက်တွေကိုအကောင်းဆုံးထိထိရောက်စီမံခန့်ခွဲနိုင်ဖို့ကြိုးပမ်းကြပါ။အောင်ဆက်စုဖွဲ့ကြပါ။ရက်ကြာလာတဲ့နှစ်ကြာလာတဲ့အများရံပုံငွေရှာဖွေရတာခက်ခဲလာတာနဲ့အများတောက်ခံရုန်းကန်ရင်ဆိုင်နေကြတဲ့မြေပြင်တပ်ဖွဲ့တီးတီးရဲ့ခက်ခဲတွေကိုအလေးနဲ့နားဆင်ပြီးတော့ဘယ်လိုဖြေရှင်းပြီးဘယ်လိုဆက်သွားမလဲ။ဒီအချိန်ဒီ
ဒီလိုရမုံငွေရှောက်ခွေးကခက်ခဲကြက်တက်လာတဲ့အချိန်ဒီချိန်မှာတဘာဝေးကြီးရတက်ရောက်လာတဲ့အပေါ်မှာအားလုံးပေါ်မှာမျှကြည်ရှိလာတဲ့အခက်ခဲဒီဒီအပေါ်မှာတော်လန်ရေးတပ်ဖွဲ့တွေရင်ဆိုင်တဲ့ခက်ခဲပုံမှန်ကြီးမားကြက်တက်ပါတယ်ဒါကိုသိရှိပြီးတော့တော်လန်ရေးတပ်ဦးကပုဂ္ဂိုလ်တွေကမျိုးမြင်ကြီးကြီးနဲ့နှလုံးသားကြီးကြီးထားပြီးတော့ရင့်ကျက်မှုကြီးကြီးနဲ့စူးစီးစည်းရုံးမှုကြီးကြီးကိုဆောင်ရွက်နိုင်ပါစေပြီးတော့တာဝန်ခံမှုတာဝန်ယူမှုကိုတကယ်ပြင်းနဲ့လေးလေးလေးနဲ့ထားပြီးအောက်ခြေအလေလက်အားလုံးကိုတော်လိုင်းရေးညီကုန်းအဆုံးသတ်မှာတစ်ချိန်နဲ့တစ်ပြိုင်နဲ့ဟန်ချက်ညီဆင်နွဲတိုက်ခတ်နိုင်တဲ့စီမံချက်ကြီးများပေါ်ပေါက်လာသည့်အထိဆောင်ရွက်နိုင်ပါစေလို့ကျွန်တော်နှုတ်ဆော်လိုက်ပါစီ။အော်နောက်ဆုံးညီကုန်းနေနဲ့ဒီကျွန်တော်တို့သွားပြီးအခုဆိုရင်ဆစ်ဆောင်စခန်းနေမှာလူတွေကမခံနိုင်တော့မနေနိုင်တော့ခက်ခဲရကြီးလေရေးတဲ့မြို့လာမတူဘူးဆိုကိုမျိုးကိုရဘလောက်ပဲမိုင်းနေထောင်သားထောင်သားဘလောက်ပဲလက်နေကြီးနဲ့ပြစ်မယ်လို့ချင်းချောက်ချင်းချောက်ဘလောက်ပဲလေချောင်းနဲ့လာကျဲမယ်ဆိုပြီးကျဲပြကျဲပြလုံးဝဂရုမစိုက်တော့ဘဲနဲ့ငါတို့တေမထူးနေမထူးပေါ့နော်ကျွန်တော်ပြည်သူပြည်လုံးကအဲ့လိုဖြစ်လာပြီးတော့အခုမြို့ပြပြန်လာတော့ကျွန်တော်တိုင်းသားတချို့တွေရဲ့ရင်ဖွင့်ပြောတဲ့စကားကိုစိတ်မကောင်းပွေရကြားသိရပါတယ်။ဘာလို့ဆိုတော့အရန်ကိုခက်ခဲကြက်တဲ့ဆင်းရဲနှံပါပြီးတော့စားနပ်ရိက္ခာမလုံမလောက်ကြက်တဲ့နေကြုံနေရပြီးဒုက္ခရောက်နေတဲ့ပြည်သူတွေကပွင့်ကိုကိုရင်အဆုတ်လေးတွေပြန်လာနေပြီးတော့လေချောင်းကပြန်သွားတိုင်းသူတို့ကအေးဆေးဆေးပဲမော်ကြည့်ကြတယ်တဲ့။မော်ကြည့်ကြပြီးတော့ဘာချင်းချင်းဘာပြောကြလဲဆိုတော့တို့တဲ့ငါတို့ပေါင်900တဲ့ဘုံနဲ့လာကျဲကျဲပစီတဲ့ပေါင်900ဘုံတလုံးတလုံးကသိန်းထောင်ချီတန်နေလို့ကြားဘူးတယ်ပေါ့နော်တို့ရဲ့ဘဝနောက်ဆုံးကိုသိန်းထောင်ချီတန်တဲ့အရာကြီးနဲ့အမှတေးရတယ်ဆိုဂုံယူစွာနဲ့တော့တေးသွားအောင်ပဲပေါ့နော်တို့ဘဝတွေအရန်ဆင်းရဲနေကြတယ်အဲ့တော့မင်းတို့ဖက်ဆက်ကသိန်းထောင်ချီကုန်ပြီးမှသုံးပြီးငါတို့ဘုံကျဲမယ်ဆိုလို့ပြုံပြုံကြီးတေးလိုက်မယ်ဆိုပြီးပြည်သူတရားလုံးကတိုင်းရင်းသားတွေဘက်ကအဲဒီလိုသဘောထားမျိုးပြောင်းလဲသွားပြီဆိုတာကိုအဲကျွန်တော်တို့အဲထင်ဟတင်ပြပါတယ်ပြည်သူတွေကအကြောက်တရားမရှိတော့ဘူးတေမထူးနေမထူးဘွားကိုလည်းရောက်သွားပြီ။အင်းမထူးပါဘူးကွာဆိုတဲ့အခြေအနေကိုကြုံနေရပြီ။ဒါဒေါ်လာရဲ့ညီကုန်းအခြေမှာပဲ။တူနီးတူစွာပဲအခုဖက်စစ်တပ်ဖက်ကဂျာပြတ်ဖမ်းယူရရှိတဲ့အခြေအနေတွေကသူတို့ရိတ်ခါတွေလက်နက်ခဲယမ်းတွေလုံးဝခန့်ချောက်ပြီးတော့တရုတ်သားမကူရင်ဖက်စစ်မင်းအောင်လိုင်းဆက်ပြီးနလန်ထူဖို့အနေထားမရှိတော့ဘူးဆိုတော့အောက်ခြေကလည်းနားလည်လာတယ်။တရုတ်ကူပြန်ထူထားမယ်ဆိုတဲ့ဘွားကိုလည်းသူတို့ရှက်ရွံ့နေကြတယ်။အခုဆိုရင်ဒီပါပုံဘက်ကဗျူအာရီဆိုရင်ဘာဖြစ်နေလဲဆက်တွေ့ဆက်တည်းကဘာပြန်ပြောနေမှလဲရိခါကိုစန့်စားပါတဲ့ရိခါရေမဟုတ်ပေးနိုင်ဘူးတဲ့လေချောင်းကြောက်အရာရောတဘာဘီးတွေအရာရောလီရင်စီအခက်ခဲအရာရောမင်းတို့စန့်စားပါတော်လိုင်းတက်တည်းကဝိုင်းပတ်ပေးဆိုထားပြီးဆိုတော့စန့်စားပါစန့်စားပါဆိုတော့ရှိတဲ့ရိခါကိုရေရှည်စားနိုင်လို့ရချွေတာပြီးစားပါအဲ့ဒါနဲ့အောက်ခြေကဘာပြန်ပြောရအောင်မလဲစန့်စားပါစန့်စားပါခဏခဏပြောလာတဲ့လူအေးတဲ့စန့်စားစရာတော့မရှိတော့ဘူးတဲ့ငါတို့မှတဲ့ပါတယ်ငတ်တလက်ပြတ်တလက်ဆိုလို့ရခင်ကပြောလို့ရှိတယ်အခုကငတ်တလက်မစားတလက်ဖြစ်နေတယ်တဲ့ငတ်တရက်မစားရက်တရက်ဒီနေ့ကငတ်တယ်မနေ့ပြန်မစားအောင်အဲ့လိုအချိန်ကြီးဖြစ်နေပြီဖက်စစ်တက်ကလည်းဖြူဖြာကြနေပြီလုံးဝရိတ်ခါလည်းကုန်မီးလည်းကုန်မီးကုန်ရမ်းကုန်ရိတ်ခါကုန်တက်တွင်းတပုံထဖို့အချိန်ကြီးပဲကျန်တော့တဲ့အချိန်မှာအတင်းသမားဆူလာတဲ့လူတွေတရားလည်းမလုံချင်းမကန်ချင်းအချင်းချင်းရန်နေဖြစ်အောက်ချိန်မှာလည်းဒီစားဖာဆိုတဲ့ကောင်းလေးအာနာပြနိုင်တဲ့အုတ်ချွေးစတဲ့ကောင်တွေကရဲတပ်ဖွဲ့တွေကိုနှိပ်ဆက်ကလူပြုလို့ချင်းချင်းတန်းတန်းနဲ့ပြန်ပြစ်ချတဲ့ဖြစ်စဉ်တွေနော်အခုဒီပသိမ်ဖက်မှာဆိုရင်လည်းရဲကဒီရဲတက်ကြကြီးတယောက်ကိုဖျဲပြီးလုပ်တယ်ဆိုပြီးတော့ရဲဥရဲမှုတွေကခေါ်ဆစ်တဲ့ချိန်မှာရဲတက်ကြကြီးကနှထင်ကိုဓာတ်နဲ့ထိုးတက်ပြီးတော့ထွက်ပြေးသွားတယ်ဆိုတဲ့ဖြစ်စဉ်တွေသူတို့ချင်းချင်းများမလားဖျို့ဖျဲလုံးဝပြုတ်ကွဲနေကြတယ်နောက်တခါဒီနတ်တခါဘုံမှုကြီးဆင်းတဲ့ကောင်တွေကိုခေါ်ယူသူဖျဲသီးလုတ်တယ်ဆိုတဲ့ဗန်းပြကျဲနဲ့လွယ်သုံးသားလုတ်တယ်ဆိုတဲ့ဗန်းပြကျဲတွေနဲ့ကြက်သိမ်းပေါင်းတောင်းနဲ့ချီပြီးသိမ်းစီရမီရေတယ်ဆိုတဲ့တဲ့င်းတွေဒါကြီးကြီးအားဖြင့်သူတို့ချင်းများမှလည်းလုံးဝပြိုကွဲအပ်နေပြီလုံးဝမင်းအောင်လိုင်ဟာအဲဒီဖုံးဖိလို့မရနိုင်တော့အောင်သူ့ရဲ့အခြေအနေကဆိုးရွားနေပြီဒါကြောင့်သူကအခုကရေပိလူရေပိလူဗန်းပြပြီးတော့တကယ်ကိုပဲအောက်ချင်မှာဘာမှမဖြစ်လေဟန်ဆောင်ပြီးပြည်သူကိုဆက်လက်လီလေလှည့်စားဖို့ကြိုးစားနေကြတယ်ကြိုးစားနေတဲ့အချိန်ဖြစ်ပါတယ်ဒါကြောင့်မလို့နောက်ဆုံးပြောရင်တနာလင်ကုန်းပြောခဲ့တဲ့စကားတစ်ခုနဲ့ပဲကျွန်တော်ညီကုန်းချုပ်ပြစီအဲ့ဒါကတော့မင်းဟာတဲ့လူတချို့ကိုတစ်ချိန်လုံးအယူလို့လုပ်ရမယ်မင်းအောင်လိုင်းစောက်ယူမင်းဟာနိုင်ငံသားတချို့ကိုသာမင်းလီစေလက်ဖျားလို့ရမယ်နောက်တစ်ခုကမင်းဟာလူအလုံးကိုအချိန်တချို့မှာမင်းsorry လူတချို့ကိုတစ်ချိန်လုံးလက်ဖျားလို့ရမယ်တဲ့လူအလုံးကိုအချိန်တချို့မှာလက်ဖျားလို့ရမယ်တဲ့ဒါပေမဲ့လူအလုံးကိုအချိန်လုံးလှည့်ဖျားလို့မရဘူးဒါအိဗရာဟင်လင်ကွန်ပြောခဲ့တဲ့ထင်ရှားတဲ့အဆိုမိတ်ဖြစ်တယ်အဲ့တော့မင်းအောင်လိုင်ဟာလူတချို့ကိုတစ်ချိန်လုံးလှည့်ဖျားခဲ့ပြီလိန်လေခဲ့ပြီလူတပ်ဖွဲ့ဝင်နဲ့အပါဝင်ပေါ့
ဒါပြီးတော့တနိုင်ငံလုံးဒီတော်သူတိုင်းသားအလုံးအပေါင်းတနိုင်ငံလုံးလည်းအချိန်တချို့မှာသူလဲဖျားနိုင်တယ်လဲဖျားနိုင်လို့သူ့ရဲ့ဒီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဆိုပြီးတော့ပဲတို့ပဲစီမံကြီးကပဲအောင်မြင်တော့မလို့လို့ဘာလို့လဲသူလဲဖျားနိုင်ငံလူချို့တစ်ချိန်လုံးအေးဒါပေမဲ့ तू ကသူမားသွားတာတကူကတော့လူအလုံးကိုတစ်ချိန်လုံးလဲဖျားလိန်လည်နိုင်နိုင်မယ်လို့မင်းအောင်လိုင်းအကွက်အတွက်မှားပါတာဖြစ်တယ်အဲ့တော့ကျွန်တော်လူအလုံးဟာမင်းအောင်လိုင်းလှည့်စားလိန်ညာမှုကိုကောင်းစွာသိရှိပြီးတဲ့နောက်၃နှစ်ကျော်ဖြတ်တန်းရင်ဆိုင်လာခဲ့တဲ့အတွေ့အကြုံတွေကိုလူအုံအောင်နဲ့တွေးကြည့်ပြီးတဲ့နောက်မင်းအွန်လိုင်းလက်အောက်မှာဆက်နေရင်လူဖြစ်ကနေကိလေသာဖြစ်ပြီးမြင်တက်ရောက်သွားလိမ့်မယ်ဆိုတာအားလုံးတွေးမိသိရှိပြီးဖက်စစ်အာဏာရှင်စနစ်အမြန်ဆုံးညီကုန်းချုပ်ဖို့လက်ရှိကြုံနေရတဲ့တဘာဝဝဲဘေးကြီးကိုလည်းအန်တုရင်ဆိုင်ဖြတ်ကျော်ရင်အာဏာရှင်စနစ်တစ်ခုလုံးပြတ်သုံးဖို့တူတူကွာရုန်းကန်ကြပါစို့လို့ကျွန်တော်တိုက်တွန်းနှုတ်ဆက်လိုက်ပါတယ်